ဝမ်းချက်နဲ့ပရိသတ်များအားလုံးပဲမိင်္ဂလာပါရှင်။၃မိနစ်ကြာမှအစီအစဉ်ကနေပြန်လဲကြိုဆိုလိုက်ပါတယ်။အခုပြပြပေးခြင်းတဲ့အကြောင်းအရာလေးကတော့တချို့အစားအစာတွေကကျန်းမာရေးနဲ့ညီညွတ်တဲ့အစားအစာတွေဖြစ်ပေမဲ့လည်းအလွန်အကျွံစားမိရဲဆိုရင်တော့ကျန်းမာရေးနဲ့မညီညွတ်တော့တဲ့အစားအစာတွေဖြစ်သွားတတ်တဲ့အကြောင်းကိုပြပြပေးခြင်းပါတယ်။ပြပြမယ့်အစားအစာတွေကကျန်းမာရေးနဲ့ညီညွတ်တာပဲတိထက်မြများစားသုံးလိုက်မယ်ဆိုရင်တော့ပိုပြီးကျန်းမာလာမယ်လို့ထင်နေတဲ့အထင်တွေကမှားသွားနိုင်ပါတယ်။ဘယ်အရာမဆိုအလွန်ကြောစားသုံးမိရဆိုရင်တော့တန်ဆင်းလုံပြီးကျန်းမာရေးကိုထိခိုက်စေနိုင်ပါတယ်။ဒီတော့ဘလို့အစားအစာတွေကအလွန်ကြောစားသုံးရင်ကျန်းမာရေးကိုထိခိုက်နိုင်တယ်ဆိုတဲ့အကြောင်းအရာလေးကိုပြပြပြီးမှဖြစ်ပါတယ်။ပထမဆုံးအနေနဲ့အုတ်ကြုံပဲဖြစ်ပါတယ်။အုတ်ကြုံဟာလည်းကျန်းမာရေးနဲ့ညီညွတ်ပေမဲ့အလွန်ကြောစားသုံးမိရဆိုရင်တော့ဝေးတက်လာမှာဖြစ်ပါတယ်။ဒါ့အပြင်သင်ရဲ့ခန္ဓာကိုယ်ကရရှိတဲ့ကယ်လ်ဆီယမ်၊မက်ဂနီဆီယမ်နဲ့ဇင်းဓာတ်တွေကိုအဲ့ဒီအုတ်ကြုံကစုပ်ယူထားပြီးလုံလောက်တဲ့အာဟာရဓာတ်တွေကိုသင်ရဲ့ခန္ဓာကိုယ်ကရရှိမှာမဟုတ်ပါဘူး။နောက်တစ်ခုကတော့ငပြောသီးပဲဖြစ်ပါတယ်။ငပြောသီးအလွန်ကြောစားသုံးခြင်းကသင့်သွားတွေကိုပျက်စီးစေပါတယ်။အများဆုံးစားနိုင်တဲ့ပမာဏကတော့တစ်နေ့ကနှလုံးပဲဖြစ်ပါတယ်။တိတက်ပို့ပြီးစားသုံးမိတဲ့အခါမှာသွားကြွေလွှာတွေပျက်စီးစေပြီးတော့သွားကြိုက်ခြင်း၊သွားနာခြင်းတွေဖြစ်ပေါ်စေနိုင်ပါတယ်။နောက်တစ်ခုကတော့ထမင်းပဲဖြစ်ပါတယ်။မြန်မာလူမျိုးတွေရဲ့အဓိကအစားအစာကထမင်းဖြစ်ပါတယ်။ဒါပေမဲ့ထမင်းကိုလူရာထပ်ပို့ပြီးအလွန်ကြောစားမိတဲ့အခါမှာဝေးတက်စေုံသာမကဘဲနဲ့အင်ဆူလင်ပမာဏလည်းတိုးမြင့်လာတတ်ပါတယ်။နောက်တစ်ခုကတော့ cheese ပဲဖြစ်ပါတယ်။ cheese အလွန်ကြောစားသုံးမိခြင်းကတော့သင်ရဲ့နှလုံးကျန်းမာရေးကိုထိခိုက်စေပါတယ်။ cheese တဲမှာပြည့်ဝစီတွေကျွဲဝစွာပါဝင်တဲ့အတွက်ကြောင့်နှလုံးသွေးကြောခြင်းရောဂါ၊နှလုံးရောဂါတွေကိုခံစားရစေမှာဖြစ်ပါတယ်။နောက်ခုကတော့ပန်းကော်ဖီစိမ့်ပဲဖြစ်ပါတယ်။ပန်းကော်ဖီစိမ့်အများပြားစားသုံးခြင်းကသားရိုက်ဟော်မိုန်တွေကိုမြင်းများထုတ်လွှတ်စေပါတယ်။ရှားလက်အနေနဲ့မျက်နှာဖောရောက်တာ၊စပင်းအလွန်မင်းကျွတ်တာ၊အရေပြားရရနာ၊အနီစက်တွေထတာဒါတွေဖြစ်နိုင်ပါတယ်။နောက်တစ်ခုကတော့ blueberry tea ပဲဖြစ်ပါတယ်။ blueberry tea အလွန်ကြောစားသုံးမိခြင်းကစီးချိုသမားတွေအတွက်အရန်ကိုအန္တရာယ်များပါတယ်။အထူးသဖြင့်စီးချိုကြစေမိဝဲနေရသူတွေဖို့ blueberry tea တွေအလွန်ကြောမစားသင့်ပါဘူး။အလွန်ကြောစားမိရဆိုရင်တော့အသက်ရှူမမှန်တာ၊အသက်ရှူချက်ချင်းတွေကိုကြုံတွေ့ရနိုင်ပါတယ်။ဒါကတော့တချို့အစားအစာတွေကကျန်းမာရေးနဲ့ညီညွတ်တဲ့အစားအစာဖြစ်ပေမဲ့အလွန်ကြောစားမိရဆိုရင်တော့ဘေးဖြစ်စေတဲ့အကြောင်းအရာလေးကိုပြပြပေးခဲ့တာဖြစ်ပါတယ်။အခုလိုမျိုးအကျိုးရှိစေမယ့်ကျန်းမာရေးဘုဒ္ဓတလေးတွေကို Smart One Channel ကနေစစ်စစ်မပြတ်တင်ဆက်ပေးနေဦးမှာဖြစ်ပါတယ်။ဒီတော့ဆက်ဆက်ဆောင်ကြည့်အားပေးကြဖို့မမေ့ကြပါနဲ့ဦးရှင်။ One Channel ပရိသတ်များအားလုံးနဲ့ရောဂါပြားတွေကင်းဝေးပြီးတော့တာယာပျော်ရွှင်တဲ့ဘဝတွေကိုပိုင်ဆိုင်နိုင်ကြပါစေလို့ဆုတောင်းပေးလိုက်ပါတယ်။